ူသားဒီမိုကရေစီဖွဲ့ချုပ် NLD ဥက္ကဋ္ဌနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီကပြစ်ဒဏ်တွေချမှတ်ပြီးတင်ထားတဲ့အယူခံတွေကိုစစ်တောင်မစစ်ဖဲအစင်စင်ပယ်ချခံနေရတယ်လို့တရားရုံးနဲ့နှိဇက်သူ2ဦးထံမှသိရပါတယ်။အာဏာသိမ်းပြီးကတည်းကနေပြည်တော်ကနှုတ်ဝက်တနေရာမှာဖမ်းခံထားရတဲ့အသက်86နှစ်အရွယ်ဒေါအောင်ဆန်းစုကြည်ကိုဒီကနေ့ April 29ရက်နေ့အထိအမှုတ်18ခုနဲ့စစ်ကောင်စီကတရားစွဲထားပြီးဒီထဲက6မှုအတွက်ထောင်ဒဏ်17နှစ်ချမှတ်ပြီးပါပြီ။အရင်မိန့်ချခံထားရတဲ့စူပူအောင်နှုတ်ဆောင်မှုကိုဗစ်စီကံဖောက်ဖျက်မှုနေအိမ်မှာဆက်သွယ်ရေးဆက်တွေ့လို့ဆိုပြီးဆက်သွယ်ရေးနဲ့ပို့ကုန်သွင်းကုန်ပုံမှ2ခုရက်သားတဦးကိုစစ်ကောင်စီကတရားစွဲခိုင်းတဲ့ကိုဗစ်စီကံဖောက်ဖျက်မှုတမှုတို့အတွက်စပူတီရီမြို့နယ်တရားရုံးရဲ့အထက်အဆင့်ဖြစ်တဲ့ဒက္ခိဏခရိုင်ကိုအယူခံတက်ရမှာစစ်ဆေးကြားနာခြင်းတောင်မရှိဘဲအချင်းနီးနဲ့ပတ်လက်ခံနေရတယ်လို့တရားခွင်နဲ့နှိဇက်သူ2ဦးကအတည်ပြုပါတယ်။ဒါကြောင့်မန္တလေးတိုင်းတရားလွှတ်တော်ကိုထပ်မံတင်သွင်းထားတယ်လို့သူတို့ကပြောပြီးအသေးစိတ်ကိုတော့မသိရသေးပါဘူး။ဒီကနေ့ April 29ရက်နေ့မှာတော့ NLD ဘဟုလုံမှုဆောင်ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုမင်းသိန်းဆွတ်ဆွဲတဲ့ရွှေနဲ့ငွေတွေရယူရဲဆိုတဲ့ကိစ္စနဲ့မန္တလေးတိုင်းတရားသူကြီးဦးမြင့်ဆန်းရဲ့တရားခွင်ကဒေါအောင်ဆန်းစုကြည်ကိုထောင်ဒဏ်5နှစ်ထပ်မံချမှတ်ခဲ့ပြီးတော့ဒါကိုလည်းယူကန်တက်မယ်လို့အဆိုပါသတင်းရင်းမြစ်2ဦးထံမှသိရပါဗျ။ဦးဖြိုမင်းသိန်းကလိန်လယ်ထွက်ဆိုလာတာဖြစ်တယ်လို့မှတ်ချက်ပြုထားတဲ့ဒီအမှုကိုအမိန့်ချပြီးချိန်မှာဒေါအောင်ဆန်းစုကြည်ကမကျေနပ်ဘူးအယူကန်ကိုဆုံးခန်းတိုင်အောင်တက်ပါဆိုပြီးပြောတယ်လို့တရားရုံးသတင်းရက်ွက်ကသိရပါဗျ။အယူကန်နေပလက်ခံနေရတာနဲ့ပတ်သက်လို့ဒေါအောင်ဆန်းစုကြည်ရဲ့ရှင့်နေအဖွဲ့ကိုစစ်ကောင်စီကပြောရေးဆိုခွင့်ပိတ်ထားလို့သဘောထားမှတ်ချက်တောင်းခံနိုင်ခြင်းမရှိပါဘူး။မြို့သားညီညွတ်ရေးဆိုရ NUG ရဲ့တရားရေးဝင်ကြီးဦးသိန်းဦးကတော့စစ်ကောင်းဆောင်တွေဟာဥပဒေကိုစန့်ကျင်ပြီးအာဏာသိမ်းခဲ့တဲ့လောက်ရက်ကိုဖုံးကွယ်ဖို့အတွက်ကိုကျင်တရားနဲ့ပတ်သက်ပြီးကဘာတိနိုင်ငံခေါင်းဆောင်တွေကိုအပြစ်ဖို့နေတာလို့မှတ်ချက်ပြုထားပြီးစစ်ကောင်စီတရားရုံးတွေရဲ့အခုပြုမှုတွေဟာလည်းအံ့ဩစရာမရှိဘူးလို့ခုလိုပြောပါတယ်။ဒီမှာနိုင်ငံတရားဥပဒေစိုးရိမ်မရှိဘူးဆိုတာကကိုလုံးတည်ပြီးတာပေါ့နော်။တည်ပြီးတဲ့အတွက်ကြောင့်မလို့အခုလိုအမိန့်တွေချတယ်ပြီးလို့ရှိရင်ယူကန်တက်သမားလည်းပယ်ချတယ်ဆိုတာကတော့ထူးဆန်းမဟုတ်တော့ပါဘူး။ဒါစနစ်ကြီးတစ်ခုလုံးကတရားရုံးတွေကကျပ်ဖက်စီဥစုရဲ့လက်ကင်တော့ခင်းနဲ့တုံးချနေတာပေါ့နော်။ဒါကြောင့်မို့လို့ကျွန်တော်တို့ရထူးပြတော့လည်းပဲထွေထူးအန်အော့ပြေတော့ပါဘူး။ကျွန်တော်လောအမယ်တော့ကတော့ကျပ်ဖက်စီဥစုကိုဒီမြန်မာနိုင်ငံနေပြီးအပီမောင်းထုံနိုင်ဖို့ပဲအလိုက်တိုက်လိုက်ဖို့ပဲကျွန်တော်တို့အပါဒါကြောင့်မို့တရားစီရင်တဲ့ပတ်သက်တဲ့ဆိုလို့ရှိရင်လည်းပဲလူတို့ကလည်းပဲသိစိတ်ဝင်စားတော့အကုန်လုံးကတော့သူတို့ကျက်တယ်လို့ပဲတရားရုံးတွေကသူရဲ့လက်ကင်တော့ဒီဖြစ်နေတဲ့အတွက်ကြောင့်မို့သူတို့ခိုင်းတဲ့အတိုင်းပဲလောက်ရမှာပဲဆိုတာဒါအထင်ရှားဖြစ်တယ်ပေါ့နော်။သူတို့ရဲ့တရားရုံးတွေပေါ်မှာယုံကြည်မှုကလည်းပဲစီရောဖြစ်သွားပါ၏။လုံးဝယုံကြည်မှုရှိတော့ပါဘူး။ဒါကြောင့်မို့လို့ဒီတရားရုံးတွေရဲ့လှုပ်ဆောင်ချက်တွေပေါ်မှာတော့ဘာမှကျွန်တော်ထုပြီးတော့ဟိုထိခိုက်ပြီးခံစားစရာမရှိဘူးလို့ကျွန်တော်အနေနဲ့အဲ့လိုတော့ခံစားမိပါတယ်။စစ်ကောင်စီကိုးကားနေတဲ့2008အခြေခံဥပဒေအရဆိုရင်အရက်ဘက်တရားရုံးတွေရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်လို့မြို့နယ်ခရိုင်ကိုပိုင်အုပ်ချုပ်ခွင့်ရဒေသတိုင်းပြည်နယ်နဲ့တိုင်းတရားလွှတ်တော်ပြည်ထောင်စုတရားလွှတ်တော်ချုပ်တို့ထံကိုအယူခံအဆင့်ဆင့်တက်နိုင်ပါ रे ခင်ဗျာ။